အားလုံးပဲမင်္ဂလာပါအားလုံးပဲဒီဝေရှင်စင်ကနေပြန်လည်ပြီးတော့ကြိုဆိုတာဖြစ်တယ်အားလုံးပဲနေကောင်းရဲ့ကြာပါမယ်လို့အထူးယုံကြည်တယ်အာမင်ဒီနေ့မှာကျွန်မနဲ့အတူလည်လာရမယ့်ခေါင်းစဉ်ကတော့ဖျားပေးတော့ကောင်းချီးမင်္ဂလာဆိုတဲ့ခေါင်းစဉ်နဲ့အတူတကွာလည်လာဖို့ရန်အတွက်ဖြစ်တယ်အာမင်ဘုရားခင်ကကျွန်မတို့ကိုကောင်းချီးပေးခြင်းတော့ဘုရားခင်ဖြစ်တယ်အာမင်ဘုရားကကျွန်တော်ကိုကောင်းချီးပေးတဲ့အခါမှာကျွန်တော်တို့သမီးသားဆိုစားကျွန်တော်တို့သုံတယောက်တပည့်မဟုတ်ပဲねလူတွေများစွာကိုပြန်လည်ပြီးတော့ကောင်းချီးဖြစ်စေဖို့ရန်အတွက်ကောင်းချီးပေးခြင်းတော်ဘုရားခင်ဖြစ်တယ်အာမင်ကျွန်တော်တန်းစာထဲမှာကြည့်တဲ့အခါမှာအာဖရမ်ကိုဘုရားကကြီးမားစွာကောင်းချီးပေးထားတယ်ဆိုကျွန်တော်တို့သိရတယ်နေရင်ထိုင်ရင်ねအဲ့ဒီကြီးမားတဲ့ကောင်းချီးမြင်ကရောက်လာသလားဆိုမဟုတ်ပါဘူးအာဖရမ်ကိုဘုရားခင်ကပြောတဲ့အရာရှိတာဖြစ်တယ်အာမင်အတော့ဘာတွေပြောတယ်လဲဆိုရင်ကျမတို့ကပေါ့ချန်ခန်းချစ်စနစ်ကိုအားလုံးတို့ကဖတ်စီခြင်းနဲ့အငယ်တစ်ကိုတစ်ကနေတုံးဝတိအားလုံးဖတ်စီခြင်းနဲ့ထာဝရဘုရားဒီအပြန်ကိုခေါ်တော်မူ၍တင်ဤပီနဲ့တကွာအမျိုးသားချင်းပေါင်းဖော်များတဲ့ကထွက်ပြေးလေငါပြတတ်တော့ပြီးတော့သွားလောငါဒီတင့်ကိုလူမျိုးကြီးဖြစ်စေမီငါကောင်းကြီးပေး၍တင်ဤနာမကိုကြီးမြတ်စေမီတင်ဒီကောင်းကြီးခံရတော်သူဖြစ်လိမ့်မည်အာမင်ဒီနေရာမှာကျွန်တော်ဗာတရားလဲဆိုရင်အာဖရမ်ကိုဘုရားခင်ပြောတဲ့အရာရှိတယ်ပြောတဲ့စကားရှိတယ်ဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်အာမင်အာဖရမ်သူနေတဲ့ပြည်ကနေဘုရားခင်ကထွက်လာခိုင်းတာဖြစ်တယ်တကယ်တော့အာဖရမ်ကသူ့မှာအယံချင်းမြတ်လို့ရတဲ့မိသားစုဝင်တွေရှိတယ်ပေါင်းဖော်တွေရှိတယ်အဲ့ဒီနေရာကနေဘုရားကသူ့ကိုထွက်လာခိုင်းတာဖြစ်တယ်အာမင်ဘာကြောင့်လဲဆိုရင်ဘုရားခင်ကအာဖရမ်ကိုကြီးမားတဲ့ကောင်းချီးမင်္ဂလာပေးခြင်းလို့ဖြစ်တယ်သူရှိတဲ့အရက်မှာကိုကောင်းကြည့်ပေးလို့မရဘူးလား။ဘာဖြစ်လို့ဘုရားခင်ကသူနေတဲ့ပြည်ရဲ့နေထွက်လာခိုင်းတာလဲဆိုရင်အာဗရာမရဲ့မိသားစုဝင်အာဗရာမရဲ့သူပေါင်းဖော်နေတဲ့မိသားစုဝင်တွေကဖခင်ကိုမတီးတဲ့မိသားစုဝင်တွေဖြစ်တယ်။နှုတ်ကပတ်တော်ကိုဆန့်ကျင်ပြီးတော့အသက်ရှင်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့လွန်မိုးမှုကိုဘုရားကအာဗရာကိုမခံစေချင်လို့ဖြစ်တယ်။အာမင်ဘုရားခင်ကြီးမားစွာကောင်းကြည့်ပေးတော်သူကိုဖခင်ရဲ့စကားရဲ့လောမောချင်းကိုပဲခံဖို့ရန်တော့ဖျားခင်အလိုတော်ရှိရဖြစ်တယ်။အာမင်။ဟာလေလုယ။အာဖရမ်ကအရင်ဆုံးဖျားစကားကိုနာခံခြင်းနဲ့ဖျားခင်ပြောတဲ့အတိုင်းတော့လက်တွေ့သူနေတဲ့ပြည်ကနေထွက်လာတယ်ဆိုကျွန်တော်တို့သိရတာဖြစ်ပါတယ်။အာမင်။ပြီးတော့ကျွန်တော်တို့ဒီမှာဗာပြန်ပြောလဲဆိုရင်ငါပြလိုက်တော့ပြီးတော့သွားလို့လို့ပြောတာဖြစ်တယ်။ဖျားခင်ကအာဗရာဟံကိုသူတွားခိုင်းတဲ့နေရာကိုတွားခိုင်းတာဖြစ်တယ်။တင်တွားခြင်းတဲ့နေရာ၊တင်ရဲ့ဆန္ဒ၊တင်ဖြစ်ခြင်းတဲ့ဆန္ဒကိုခနာဖယ်လိုက်အောင်။ငါတွားခိုင်းတဲ့နေရာမှာငါရဲ့ဆန္ဒကိုအရင်လိုက်နာရမယ်။အာမင်။ဖျားခင်ကတင်တဲ့ကျမတို့ကိုကြီးမားစွာကောင်းချီးမင်္ဂလာမျက်နှာတာရယ်ကြွေဝချင်းတွေကိုပေးခြင်းတဲ့အခါမှာအရင်ဆုံးကျမတို့ရဲ့ဆန္ဒ၊ကျမတို့ဖြစ်ခြင်းတဲ့အရာ၊ကျမတို့လုပ်ခြင်းတဲ့အရာတွေအားလုံးကိုပေးဖယ်ခိုင်းတာဖြစ်တယ်။ဖယားခင်ရဲ့ဆန္ဒဖယားလုတ်ခိုင်းတဲ့အရာကိုအရင်ဆုံးလုတ်ဖို့ရတဲ့ဖယားခင်အလိုတော်ရှိရဖြစ်တယ်။အာမင်။အဲ့တော့ကျမတို့တသက်တာထဲမှာဖယားခင်ကြီးမားတဲ့ကောင်းချီးမင်္ဂလာခံစားဖို့ရန်အတွက်ပထမဆုံးအနေနဲ့ကျမတို့လုတ်ရမယ့်အပိုင်းကျမတို့လုတ်ဆောင်ဖို့ရတဲ့လိုအပ်တာဖြစ်တယ်။အာမင်။ကျမတို့လုတ်ရမယ့်အပိုင်းကဖယားစကားကိုနာခံခြင်းနဲ့လက်တွေ့လမ်းလျှောက်ခြင်းကကျမတို့လုတ်ရမယ့်အပိုင်းဖြစ်တယ်။ခန့်ငယ်နေ့မှာကျမတို့ပါတွေ့ရလဲဆိုရင်ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမင်းငါကောင်းကြီးပြည့်တင့်ဤနာမကိုကြီးမြတ်စေမင်းအာမင်ကျမတို့လုတ်ရမယ့်အပိုင်းကတော့ဖျားစကားကိုနာခံခြင်းနဲ့လက်တွေ့လမ်းလျှောက်တဲ့အခါမှာဖျားဖက်ကနေလုတ်ရမယ့်အပိုင်းကအငယ်နေ့နဲ့အငယ်သုံးကဖျားဖက်ကနေလုတ်ရမယ့်အပိုင်းဖြစ်တယ်ဖျားခင်ကျမတို့ရဲ့နာမကိုကြီးမြတ်စေမှာဖြစ်တယ်ကိုယ့်ကိုနာမည်ကြီးအောင်ကိုယ့်ကိုကြီးမြတ်တော်သူဖြစ်အောင်ကိုယ့်ကိုအောင်မြင်တဲ့လူတစ်ယောက်ဖြစ်အောင်ကျမတို့ကြိုးစားဆောင်ပါကျမလုံရမယ့်အပိုင်းကတော့ဖယားစကားကိုနာခံခြင်းနဲ့ဖယားပြောတဲ့အတိုင်းလက်တွေ့လမ်းလျှောက်ဖို့ပဲလိုအပ်တာဖြစ်တယ်။အာမင်။အဲ့ဒါဆိုရင်ကျမတို့ရဲ့နာမည်ကြီးခြင်းကျမတို့ရဲ့အောင်မြင်ခြင်းကဖယားတခင်လုံရမယ့်အပိုင်းဖြစ်တယ်။ Wow! Hallelujah! အာမင်။အဲ့ဒီကနေ့ဒီမှာရှင်ငင်မွန်ရဲ့အားလုံးကျမတို့တာအထဲမှာဖယားတခင်ကကျမတို့ကိုသူ့ရဲ့စကားကိုအရင်ဆုံးနာခံဖို့ရန်အတွက်အလိုတော်ရှိတာဖြစ်တယ်။အာမင်ဘာလို့ကျောင်းတဲ့ပိုက်မှာနော်နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းကိုရှင်းဥစွာရှာပါနောက်မှအထူရောက်ကိုထပ်ရွေးပြတော်မလို့ဒါလို့ပြောထားတာဖြစ်တယ်ဖယားခင်ကသူ့ရဲ့နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းကိုရှင်းဥစွာရှာခိုင်းတာဖြစ်တယ်သူ့ရဲ့အလိုဆန္ဒကိုရှင်းဥစွာရှာခိုင်းတာဖြစ်တယ်အာမင်နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းဆိုတာဘာကိုပြောတာလဲဖယားခင်ရဲ့အလိုတော်ဖယားတွားခိုင်းတဲ့အရက်ဖယားရှိခိုင်းတဲ့အရက်ဖယားနေခိုင်းတဲ့အရက်ဖြစ်ပါတယ်
အာမင်။အဲ့တော့နိုင်ငံနောက်တဲ့ဖြောင်းမချင်းကိုကျွန်တော်တို့ဥစွာရှာတဲ့အခါမှာဂျာနဲ့အရာအလုံးကဖယားခင်လို့ရမယ်အပိုင်းဖြစ်တယ်။ဖယားတာဝါဖြစ်တယ်။အာဖရမ်ကသူ့ရဲ့တတားထဲမှာသူ့လေးအသက်ကြီးနေပြီးသူ့ရဲ့အမျိုးသမီးဖြစ်တဲ့ဆာရာလည်းဝန်တည်တယ်လို့ကျမ်းစာထဲမှာရေးထားတာဖြစ်တယ်။သူကမပြည့်စုံတဲ့လူတယောက်ဖြစ်ပါတယ်။ကလေးမွေးဖွားဖို့ရန်အတွက်မဖြစ်နိုင်တဲ့အခြေအနေဖြစ်နိုင်ခြင်းမရှိတဲ့အခြေအနေကိုသူရောက်ရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းအာဖရမ်ကဖယားစကားကိုနားခံပြီးမှလမ်းလျှောက်တဲ့အခါမှာသူ့ဘဝမှာမျောလင့်ချက်တွေမဲ့နေပြီးသူ့ဘဝမှာမဖြစ်နိုင်ဘူးဆိုတဲ့ကာထားတဲ့အရာတွေအားလုံးကပြိုကျသွားတာဖြစ်တယ်။ဖယားစကားကိုနားခံခြင်းနဲ့လမ်းလျှောက်တဲ့အခါမှာသူ့ဘဝမှာတည်နေတဲ့အရာတွေကပြန်လည်ပြတော့ဖယားခင်ရှင်စီတာဖြစ်တယ်။သူ့အမျိုးသမီးဝင်းကိုပြန်ရှင်စီမှာတားကိုမွေးရတော့ကုန်းကိုဖယားကပေးထားတာဖြစ်တယ်။အာမင်ဖခင်ကသူ့ကိုထိုးပေါက်မှုတွေပြန်လည်ပြီးတော့နင့်နဲ့တာတွေပေးထားတယ်ဆိုတာတွေ့ရတာဖြစ်တယ်။နောက်ဆုံးမှာအာဗြဟံကလူမျိုးကြီးလူတွေအများကိုလူအများကိုကောင်းချီးဖြစ်စေဖို့ရန်အတွက်ဖခင်ကသူ့ကိုအထုံးပြုတယ်ဆိုတာတွေ့ရတယ်။ဟာလေလုယာအာမင်။အဲ့တော့အာဗြဟံကဲတော့ပဲတနေ့ကျွန်တော်ကိုဖခင်ကကြီးမားစွာပေါ်များကြွယ်ဝဖို့ရန်အတွက်ဖခင်အလိုတော်ရှိတာဖြစ်ကျွန်တော်တို့ပြည်လူတွေများစွာကောင်းချီးခံစားဖို့ရန်အတွက်ဖခင်အလိုတော်ရှိတာဖြစ်တယ်အာမင်။ဒါကြောင့်မလို့ကျွန်တော်တို့တသက်သားမှာနမတိချက်နေတဲ့ဘုရားစကားကိုနာခံခြင်းနဲ့လမ်းလျှောက်အသက်ရှင်ရအောင်လို့အားလုံးကိုအားပေးချင်တာဖြစ်တယ်အာမင်။ Devotional အဖင်အယောက်ထင်ဆိုင်ကိုဖခင်အထူးပဲစကားပြောမယ်လို့ယုံကြည်တယ်။အယောက်ထင်ဆိုင်ပေါ်မှာဖခင်အထူးပဲကောင်းတဲ့ပေးပါစေ။